အချုပ်သား940ထောင်ကျားကိုအင်းစိန်ထောင်ကနေတရားရုံး44ခုကိုနေ့စဉ်ရုံးထုတ်နေရတာဟာရဲတပ်ဖွဲ့အတွက်မနိုင်ဝင်ထမ်းရသလိုဖြစ်နေတယ်လို့ရန်တိုင်းဒေသကြီးဝန်ကြီးချုပ်ကပြောပါတယ်။ကိုကသတင်းပေးပို့ထားပါတယ်ရှင်။နိုင်ငံဒေသကြီး2019-2020ဘဏ္ဍာရေးနှစ်အရာသုံးခံမှန်းချေငွေစည်းရထားချက်ကိုလွှတ်တော်ကတော့2019-2020ဘဏ္ဍာနှစ်အရာသုံးခံမှန်းချေငွေစည်းရထားချက်မှာပြည့်ဖြတ်လိုက်တဲ့စီမံကိန်း3ခုကိုရန်ကုန်တိုင်းဒေသကြီးလွှတ်တော်မှအတည်ပြုပြီးမီဒီယာတွေနဲ့တွေ့ဆုံရမှာအခုလိုရှင်းပြခဲ့တာပါ။စီမံကိန်း3ခုထဲမှာအင်းစိန်ထောင်နီးမှာစူပေါင်းရာဇဝတ်တရားရုံးတည်ဆောက်မဲ့အစီအစဉ်လဲပါဝင်ပါတယ်။အင်းစိန်ထောင်ဟာအကျဉ်းသားတွေကိုပိုရှံထိမ့်သိမ့်နေရတယ်လို့နေစဉ်အချုပ်သား900,000ကျားလောက်ကိုတရားရုံး44ခုကိုပို့ဆောင်နေရတာဟာရဲတပ်ဖွဲ့အတွက်မနိုင်ဝင်ထမ်းရတယ်လို့ဖြစ်နေပြီးဆိုရင်ရတယ်လို့ဝန်ကြီးချုပ်ကဆိုပါတယ်။အဲဒါကြောင့်စူပေါင်းရာဇဝတ်တရားရုံးကိုအင်းစိန်ထောင်နီးမှာတည်ဆောက်ဖို့စီစဉ်ရတာလို့ပြောပါတယ်။ဟုတ်ကျင်းသားစနိုင်မှုက5000 6000လောက်ပဲကျွန်တော်တို့မှာရှိပါတယ်5000နဲ့6000ကျားလောက်ဆိုကျွန်တော်တို့အဆင်ပြေတယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့အခုလတ်လောဖြစ်နေတဲ့အခြေအနေက3000လောက်ဖြစ်နေတယ်ထောင်မကျသေးတဲ့အကျဉ်းသားတွေကနေတိုင်းဟိုရုံးထွက်နေရတာပေါ့နော်မနဲ့ဆိုရင်ကျွန်တော်တို့ကလူ900ဟိုပေါ့ကျွန်တော်တို့ရဲ့45မြို့နယ်ရှိတဲ့ပို့ပိုးကျွန်းခံလိုက်44မြို့နယ်မှာရှိတဲ့တရားရုံးနေကျဲအချုပ်ကြီးကိုကျွန်တော်တို့ကပို့ရတာပေါ့နော်ပြီးရင်ညနေကျရင်အဲ့ဒီအနေနဲ့ကျွန်တော်တို့ကားတွေနဲ့အကုန်ပြန်ပြင်းဆိုတော့ဟာကျွန်တော်တို့ဟိုမနိုင်ဝင်နေကျွန်တော်တို့ဖြစ်တယ်ဖြစ်တော့ကျွန်တော်တို့ကစိတ်ကူပါလေစိတ်ကူလေဆိုတာရဲတပ်ဖွဲ့ကနေတောင်းယူပြီးထုတ်သွားတဲ့သူတွေရတယ်တခုခုဖြစ်ရင်သူတို့ရဲ့ဘဝနဲ့ရှင်ပြီးသူတို့အလုပ်လုပ်ရတာမျိုးဖြစ်ပါတယ်တပြင်းအချုပ်သားတွေအတွက်လည်းအင်းစိန်ထောင်နဲ့တရားရုံးတွေရဲ့အကွာအဝေးလိုက်ညနေမတိုင်ခင်ထောင်ကိုပြန်ပို့ရတာကြောင့်မိသားစုတွေနဲ့တွေ့ဆုံချိန်ကလည်းလျှော့ချသွားတယ်လို့ဆိုပါတယ်ထုတ်လာတဲ့ဟိုအချုပ်သားတွေကလည်းအပြစ်မှာမိသားစုနဲ့တွေ့ချိန်ကဟိုတိတ်မရှိရောက်လာတာရောက်လာပြီးရုံးထုတ်ပြီးတာနဲ့ကျွန်တော်တို့ကပြန်တွင်းဖို့ဟိုပေါ့ကြောင့်လည်းဆိုဒါမှ traffic chain ကိုတွက်ကတော့ပြန်တွင်းတော့သူတို့ဟိုဟောပေါ့ဗျာဘာလဲပြောဟိုရုံးထွက်လာတဲ့အချိန်မှာမိသားစုနဲ့စကားလေးပြောမယ်ဟိုအစားအသောက်လေးကြွေးမယ်ဆိုတော့ဒါဒီဥစ္စာကလည်းဟိုလိုအပ်ပါချန်ကုန်တိုင်းဒေသကြီးရဲ့2019-2020ဘဏ္ဍာနှစ်အရာအသုံးခံမှန်းချေငွေစည်းရထားချက်မှာပယ်ဖြတ်လိုက်တဲ့စီမံကိန်းတွေကိုနောက်နှစ်တွေမှာထပ်မံတင်ပြပြီးလွှတ်တော်ရဲ့အတည်ပြုချက်နဲ့အကောင့်ထဲပို့နိုင်အောင်ဆက်လက်ဆောင်ရွက်သွားမယ်လို့လည်းဝန်ကြီးချုပ်ကပြောပါတယ်။ကျွန်တော်အကပါ